你妈，你妈太忙了，你妈太忙了，妈妈来。妈，你来。你来。
နေကြောက်ကြည့်လဲလာရတယ်အဲ့တော့ဒီမှာလေဒါလေးကပြန်မရမ်းခံနေတော့ဒီဟိုဒီဒီအမောင်အရေးရသဘောဒါမှသူကလေဟိုအနေနဲ့ကအုပ်ရောင်နဲ့အမောင်နဲ့ဟာနဲ့ကိုကွဲသွားမှာဒီနိကကြီးတဲ့သူတွေအတိုင်းထိုင်ကြည့်လည်းရတယ်ထိုင်ကုန်လေးကလထိုင်လေးယူပါဘူးဆင်းဆက်အကုန်လုံးတော့ထိုင်ကြည့်လို့မရဘူးဒီမှာနေနေလို့ပဲဆရာတို့ကဟိုပါလေဒီဟိုပါလေပြန်မယန်းလေးပါပါလေးရင်ခတ်ကိုပေါ်ပြီးနေပါတော့တယ်ဒါလားဆရာနော်ဒီမှာဟိုပါလေအရှင်းဝင်မှာဟာဟာကမတ်စကင်းပြုနေတဲ့ခံတာเนาะဟိုအရှိရနည်းနည်းဟိုဘက်လက်လုံးချင်လို့နေရာလေးခုလို့နေတော့ဒီမှာဒီမှာအပြာအင်းနဲ့ဟိုအရမ်းနေတယ်ဒီစုတ်တန်2300အောင်ပြီးပြီတော်တော်ကြာပြီဟုတ်ကဲ့နှစ်20ကြည့်ပြီဒီစုတ်တန်2300ဝယ်တာဒီစုတ်တန်မှတ်မှတ်ရ20နည်းနည်းလေးပဲကြည့်တော့ဒီမှာဒီမှာလေးဒီမှာအပြာမြန်လေးနဲ့နော်ဆရာခေါ်ရေးစတာဟုတ်ပဲဟိုဘင်းကအောင်မြင်မှုဝယ်လာတယ်လို့ဆရာရေးတော့ဆိုသဘောကျတယ်လူပုံရေးလည်းကောင်းမှန်းကြတယ်ကျောင်းလာသေးတယ်ကြည့်လို့သေးတယ်ကောင်းတယ်ပြန်လာခဲ့တယ်ဟာအဲ့တော့ဒီမှာအခုကြမှာဆရာဒီဘန်စီယန်နာနဲ့ဒီပြင်ပြင်လေးနဲ့ပြင်ခဲ့တယ်ဒီမှာအာဘာကြီးရနော်စေးဆက်တာပါလေနော်ညနေရက်ရောက်သွားတာဘောမဆရာစေးတွေ့ဆရာအဲ့ဒီမှာချစ်ချင်ပါနော်အေးဟုတ်ကဲ့ကိစ္စမှာဆရာကနိုင်နိုင်နိုင်နောက်ကဲနောက်ဒီမှာဗန်စီယနာနည်းနည်းမြများလေးဟုတ်ကဲ့ပါတယ်ရှင်ရှင်ဒီမှာဒါလေးဒီမှာဒီဒီအစီအစဉ်ဒီအရွက်လေးကပြန်ဖြတ်ထုတ်လိုက်တဲ့ခါကျရင်ဟောအချင်းပါပေါ့နော်ဒီမှာကျတော့အရေးလေးနည်းနည်းလေးဒီရက်ကတော့အကြီးမောင်းပါဘူးလား။ဟောစက်ခုတွေပါလေကအရေးကြီးတယ်ဆိုရင်လည်းအဓိကဒီကကိုအရေးကြီးပါလေနော်။ဟိုကလေဒီအောင်ထိန်ချုပ်တဲ့ဒီပါလေ။ဆောစောပိုင်းကမှဘာမှစက်ခုကောင်းတဲ့ပိုင်းမရှိဘူး။ဒီလိုရှိရမယ်ကြီးကြတယ်ဒီနေ့လေး။ဒါဒီကြရေးနေဒီမှာသူ့ရဲ့ကုန်းတော့နော်ညောင်လို့ရှိရင်မှမုတ်လေးစားကြည့်တော့လည်းခဏထိုင်လိုက်ပြန်ကြည့်လိုက်နော်ရပါတယ်ရေးနေပုံပြပဲဆိုစောင်းတော့ထားကြတယ်ဒါဒါဒါဒီမှာအခုကနေဒီနေ့ထိုင်ကုန်သိဖွင့်မှာဒီထိုင်ကုန်ဒီမှာမတပဲနေဘူးတော့ဆင်းပြေရေးလို့လောကောင်းတယ်နည်းဆက်ဆိုင်မှာအဲဆိုနေနေဆိုပြရစီရကြီးအဲနာထိုင်ကုန်အခုရောက်တော့ဆင်းပြေအဲရှင်းမှာဟုတ်တယ်ဒီနီးနာနေနေထိုင်ကြည့်လို့ရတော့ဟုတ်ပါဘူး။ Time lapse ပါ။ဒီစမ်းရည်ကလည်းနိုင်လား။နိုင်လား။ဟုတ်ပါ။ဟုတ်ပါ။နောက်က
ဟိုထိုင်လိုက်တော့နောက်ကလူလည်းပုံမြင်ရတာပေါ့နော်ဘယ်နှစ်ထပ်ဖြစ်သွားတာပေါ့ဒီမှာဒီမှာဒီဒီဘက်ကဒီအမောင်လေးရတဲ့အခြေအနေဒီမှာစုပ်ပြန်ပြေးသေးတယ်ဒီဘက်ကလည်းအမင်းရှက်ထိတာလေအပန်စီယန်နာနဲ့ဒါကိုခင်ဆင်းလိုက်တယ်ခဲ့ဒါဒီမှာအဲ့တော့ဆရာတို့နောက်တစ်ချိန်ကြည့်လို့နော်လောက်တဲ့ခါကျဒီထက်ပိုကောင်းအောင်ပါပေါ့နော်ဒီကြားရရောပါအောင်ပြီးသေးကြုံအဲ့ဒီကဒီအလင်းလေးအရေးကြီးတာအလင်းလေးချက်ထိတာဆိုတော့အလင်းကဘေးရလာဒါရီကအရာအဲ့ဒါနည်းနောက်ကြ12နှစ်လောက်တော့ပုံမှာနော်အဒီမာဒီမာအမင်းလေးချက်ပြီးရတာနော်ဒီမာဒီမာနည်းပြောင်းနေရမယ်ကွာတော့ရေစတင်ကြည့်လိုက်ပေါ့စတင်ကြည့်လိုက်ပြီးတော့သူ့အနေထားပုံမူပြီးကွာလေပြန်ထိမ့်သုံးသွားတာပေါ့ဟုတ်လားကွာရေတင်ထားနေတော့ကွက်ချင်တယ်ဟိုတိတ်ရောက်တာတော့မဟုတ်ဘူးဒါမဲ့ဒီဒီဆက်ကွက်ကနည်းနည်းဖြတ်ပြီးသားအပြင်မှာထားတာနည်းနည်းတော့ကြာတယ်ညအဲ့တော့တာမီးရအရင်ကြည့်အဲ့တော့ဟိုဒီနောက်ကအပင်လေးသွားရအောင်နော်ပင်လေးကြဆင်ပါဆရာဒီမှာ yellow green လေးနဲ့ yellow green ဆိုတာအင်းထီတော့ရတယ်ဒီမှာနည်းနည်းလေးပါလေးပါနည်းနည်းခက်စိမ့်နေတော့လေးရပါဒီဒီရတော့နည်းနည်းရေသိမ့်နေရင်မကောင်းဘူးတလားဒီချိန်ကနည်းနည်းလေးပါတယ်ဒီများများလေးနဲ့မတိုင်းဘရက်စံတန်လေးနဲ့ရတော့အပင်ရပါလေခနှောင်းမင်းလို့ပေါ့အရွက်သေးတဲ့ဟာမျိုးနော်ဟာကျုပ်နော်ဒါဒီရဟောအီဘရက်ဘေးကမိုးရင်းဘက်သဘောမျိုးပေါ့နော်အပင်လေးကနည်းနည်းအကုန်လုံးစိမ့်ဆိုတာမြက်ကလေးကစားလေဒီအောက်ကျတော့ဆရာတို့မှာအမောင်လေးရှိတယ်အမောင်လေးရှိတယ်အမောင်ကျတော့ဆရာတို့ဒီမှာဒါဟိုပါဆက်ပရင်တယ်နော်ဒီမှာပါလေဖန်စီအနာလေးဒီကအမောင်လေးတူတယ်နည်းနည်းအစိမ့်ပဲနည်းနည်းပါပါဒါပါရီဒီယံအစိမ့်မျိုးဒီကတူကဒီတခုချင်းတည့်ရွက်ချင်းရေးပြမလို့နော်အပင်ဆိုတဲ့ဟာတွေကဟိုကြည့်လိုက်ဟိုက်ခံစားမှုတွေရဘူးလို့ဟိုအရန်အနီးကပ်တဲ့အပင်မျိုးဆိုတော့တစ်မျိုးပေါ့နော်ကလုဇက်ကြီးတဲ့ဆိုတော့တစ်မျိုးပေါ့ဒါအဲ့လိုမျိုးမဟုတ်ဘူးစက်ချက်ကဒီဘက်ကဒီအမှောင်လေးထဲမှာဒီဒီအဝင် entrance ကိုအုပ်မုပ်ဦးရတယ်ပေါ့ဒီအောက်မှာကြာတော့ဒီမှာဒီဘက်မှာကြာဒီမှာအမောင်ဒီမှာလည်းတွေ့ရတယ်ဒီရမှာလာတယ်ဒီမှာအမောင်လေးရှိဒီပါဆရာကြီးပြတာဟိုကွာဒီပြလိုက်တွေ့သွားပါနော်ဆိုင်ကြီးဒီမှာဒီအောက်က
ကတော့ဒီမှာအစိမ့်လေးပြန်ရှိတယ်စိတ်မှုလေးပေါ့နော်ဟိုမှာဒါကနေရည်လို့ဒီမှာအစိမ့်လေးဆိုဒီစိမ့်ကဒီမှာနဲ့တွားဆက်တယ်တော့ဟိုကနေမလေးဘာဘာဒီအလင်းတလဲအမောင်တလဲသွားတာပေါ့နော်အော်တာနေချင်းပေါ့နော်အဲ့ဒါလေးကိုကဟိုအမောင်ရလို့ပေါ်ချင်းဘေးမှာအလင်းထားပေးရလေအလင်းလို့ပေါ်ချင်းအမောင်ထားပေးအဲ့ဒါလေးကိုကဟိုပုံရင်းတွေ့ရတယ်တုံးဝင်လေအယောင်အယောင်ကတုံးဝင်တွေ့ရအနူးရင်ပေါ့အနူးရင်ဆိုဗဲလူပေါ့နော်အယောင်ရဲ့တန်ဖိုးပေါ့အယောင်ရဲ့တန်ဖိုးကဘာလဲဆိုအနူးရင်အယောင်တိုင်းမှာအနူးရင်တန်ဖိုးလေဒါဗဲလူလို့ခေါ်တာပေါ့နော်ကာလာသူအမြင်ချင်းတုံးပေါ့လူပဲပေါ့ဒီဘက်ခြံတော့ဒီဘက်ခြံပါလေဖျားမှာကြတော့ပါလေကိုဘောမီးနေတော့ဒီမှာပြီးတော့မှဒီအသေးစိတ်လေးတွေဒီမှာပြီးမှတယ်ဆက်လေးပေါ်တော့ပေါ့ရတယ်ရတယ်ရတယ်ဒီမှာပါလေမကိုဘောလို့နေနော်ကိုဘောဒီမှာဒီဖျားအဝေးရဖျားပါပါလေးပေါ့လို့အဖြူလည်းဖြစ်တယ်တော့အဖြူပြောဒီဘက်ပါနည်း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 ဆက်နည်းနည်းလေးပဲလို့ရတော့ပါနည်းနည်းလေးပဲပါဒီမှာဟွာကြတော့အပြားကနည်းနည်းအစိမ့်ပဲပါနည်းနည်းလေးမရမ်းနည်းနည်းထက်နည်းနည်းပါပါညာဆက်နည်းနည်းလေးကြည့်လိုက်ရင်ရပြီရတယ်လို့ပြရနော်ရတယ်စေပြီးသားမ်းတယ်လားနားလေးဟွာလေးလေးနဲ့ဒီကအလင်းထိတာလေအဲ့ဒါလေးရေတော့အကလေးနဲ့လည်းရောလိုက်ရောက်နေတယ်တော့ဒါအလင်းထိတာလေဒါလေးအရာနော်အဲ့လိုနေမဆိုးပါဘူးရေသေးရေပြားနေမှတည်းကခဲနဲ့စကက်လေးရေပြားတော့လို့တာပေါ့နော် chance ပုံများသွားတော့မဲပေါက်တယ်နော်မာဒီမှာဟောလေကင်မရာရရနော်ချမ်းရေးဆေးဒီစီးရေနပ်ပြီးအရင်ကတော့မှာပြီးသားပြီပေါ့စေရပါဒီနေ့ဆေးဘာကလည်းရတယ်ဟမ်ဘာကလည်းရတယ်ရရဒီကဖလက်ရှိတ်လေးတော့နော်ဖလက်ရှိတ်ဘူးပေါ်မှာပါလေးပါတော့ရတယ်ဒါရအောင်ရင်ဘက်ကထွက်လိုက်ပါဘာဒီမှာတော့အပေါင်းတော့ပေါင်းတယ်ဘယ်နေတော့ပူလာရေးလိုက်ဒီပုံရင်းနေတော့မသိအောင်ခလေးလိုပြင်ပါခလေးလေးစောင့်နေပူလာပဲသိမသိတော့ကြည့်ရတာပုံပြပါ။နောက်နေ့တော့ဒီရှင်းမှဆွဲပို့တော့မှာတော့ဒီလာတယ်။ရှင်းမှကြတော့လည်းဟောပါပါ။ကြည့်တဲ့သူလည်းဟိုအချိန်ပိုင်းမှာကြည့်လို့ရအောင်အဲ့လိုလေးကြည့်ရတော့ဒီမှာဆွဲရတာ။နှကန့်ဖြစ်သွားပါဒီမှာ။ဒီကားလည်းကြည့်မယ်လို့အေးပြေးကြည့်ရအောင်။ကျမတို့ဒီနေ့လောက်ပြန်ဆက်လိုက်ပါဆရာနဲ့ဆရာနဲ့ငင်းနေတယ်ဒီနေ့တော့ပြင်းနေရတယ်တန်းမြင်မရဆီစီတာဒီမှာတော့အရေးကြီးရှိတာဟမ်ဟောရဲဒီမှာလည်းကြာတော့ဟောလိမ့်မယ်။ Yellow Green နဲ့တော့။ကတ်မြင်ရုံနဲ့
ัวที่มาไอ้นุ่นๆเลยป่ะอะไรเนี่ยตัวไอ้อนุเนี่ยนอกก็ดีโหกระไดเนี่ยดีโหคือเนี่ยอิ่นเนี่ยดิตัวอนุเนี่ยอิ่นเนี่ยไอ้โหป่ะเนาะกาลาโหโตเนี่ยคอนทราสต์ป่ะเนาะกาลาคอนทราสต์เนี่ยโตคอนทราสต์ตัวตัวมาพี่มาว่าไอ้ไตฉาเลยเนี่ยครับဒီဘက်ကျတော့နည်းနည်းလေးဖြောင်းမယ်သူကနည်းနည်းလေးနည်းနည်းလေးဟိုဖြစ်သွားတယ်ဒီဘက်ကျနည်းနည်းလေးဖြောင်းတော့အကြောင်းပြန်အားလေး color situation နည်းနည်းလေးပေါ့နော်နည်းနည်း discount တဘောရနည်းနည်းလေးရှော့ရှင်နဲ့ရှော့ရတဲ့ပါလေအကြောင်းအားလေးနည်းနည်းရှော့တယ်မကြဘူးဒီဘောကလေဆရာဒီမှာဒီပြောက်ပုံလေးသူမကြတဲ့ပုံလေးယူရကြီးတဲ့သူနည်းနည်းတက်တော့တက်တာပြန်ဒီမှာကြတော့နည်းနည်းလေးကအရင်တော့ကာဖက်ကိုပေါ့ဒီလိုဒီသေးဘူးတန့်ချင်တာကြဒီခုံကကောင်းလို့မလားခုံလေးနဲ့ပြတ်တုပ်ပြီးတော့တန့်ချင်တာကောင်းတယ်ဆိုတော့တော်တွေ့နေပေါ့ဒီမှာကြနည်းနည်းအကြောင်းလေးว่าเนเน่นี่มาตอกแล้วมั้งแรมเบรสอ่ะนะเนี่ยเราแค่ยีปะมาตัวเนเน่เฉิงบ่หมู่ดีดาบ่ดิเฉิงย่าแล้วดีปုံแล้ว2ปုံเพิ่นขึ้นมาบ่เนาะเนี่ยแม้ป่าพื้นชื่ออ่ะนะสนิทนึงเลยตัวเนเน่นี่อ้าจ๋าดิเนาะสนิทนึงมาเออ2เยเป็นลงมุโลถ้าจะมาทุบเอากว่านี้เนี่ยป่วยลงมา5เยก็กูเล่น5เยลงด่าแม่อยู่เลยยีปะไล่เลยไอ้กะอะไรเปาะมาหม่องไม่แท้ๆนอกกะมานี่กว่าดีอหม่องไม่แท้ติปิอหม่องนะดูเออเดี๋ยวอาจารย์ได้ด่าแล้วอ่าเออโหดีอ่ะโหจ้ะรอเสียเปลี่ยนเมียนขันเลยโอเคอยู่เปลี่ยนเมียนขันเนี่ยมาอเซมมาဒီမှာလည်းပါတော့ပါအရောင်ကနေခါတနည်းကြည့်လိုက်တော့အစင်းကိုဆရာရင်ခံပြီးအမှန်ရတယ်အဲ့လိုမျိုးသူကရတယ်တော့ပေါ့ဒီနောက်မှပြန်ထည့်လည်းရတယ်ရင်ခံလည်းရတယ်ဟုတ်လားဒါဆရာတို့ကတော့အချိန်နေရအစင်းပြေလို့လောက်သွားတာပဲတကယ်တော့ဟိုရောပြီးထည့်တာတော့အကောင်းဆုံးပဲဒီမှာကြာတော့နည်းနည်းလေးဖြစ်ပင်စိမ့်ရပါပြည့်တော့ဆရာပုံပေါ်အနေနဲ့ထည့်မယ်နည်းနည်းဝေးတဲ့သဘောလေးပေါ့နော်ပုံပေါ်နဲ့ဟောတယ်ဟာဒီနေ့ရည်ပြတယ်ပြတယ်ပြဝယ်ပါလားနည်းနည်းဝေးကြတာအဲ့ခါကျတော့ဟိုအပြားပြသိင်းလေးပဲပို့သွားတာပေါ့နော်ဆက်အဲ့ဒီနေရာပေါက်ပြီးတော့ဆက်ချင်ရေးပါဒါပေါ့ဒီမှာဒီလိုလေးခြံတော့ပြီးတော့မာတော့ဝါသနာဘာမှမရှိแต่มีเนี่ยย่อยอ่ะนะไม่อยากเลยอย่างไม่จําชูบีเนี่ยนะสักเนี่ยตลอดต้องอ่ะนะตัวเนี่ยเนี่ยอย่างไม่ไม่จําป่ะบริเดียนกรีนอ่ะจ้ะแล้วตัวอย่างเนี่ยอย่างอ่ะป่ะเวลูอ่ะโดยตัวอ่ะกองตัวเนี่ยเนี่ยสัตว์ต้องมาอย่างบันเซียนน่ะรู้ป่ะแล้วถิ้มพี่แล้วนี่อะกูเมนูฤกรีนอ่ะจะพากรีนเลยแต่เยลโลกรีนเยลโลกรีนอันนี้ก็ไอ้ปาเมนเนกรีนโหเยลโลกรีนโหป่ะเนาะအရောင်ကတော့ပုံလေးကြီးတော့မဟုတ်ပါဘူးဆရာတို့လည်းရှိတဲ့အရောင်သုံးလိုက်တာအရင်တော့လေဘာရောင်မရှိညာရောင်မရှိရှိတဲ့အရောင်သုံးလိုက်တာလို့ဘာဆက်ပုံမရှိအဲ့လိုရသိအဆွဲမထားတော့
ရားကိုစောင့်ဆောင်ပါ online မှာကြီးရတယ်ဒီမဲ့စောင့်ဆောင်ဆရာပေါ်တင်ပေးပါမယ်လို့ဟုတ်ဒီမှာဟွာလေးပြန်သွားရအောင်ထုတ်တယ်နည်းနည်းတုံးလာနေတယ်ဒီဟွာရဲ့လေခြေကမဟုတ်ဘူးရဲ့ဟာအုတ်ွက်လေးနော်မပန်းစီအန်လားဒါဘန်တိုက်ဘရောင်းတလားဘန်တိုက်ဘရောင်းဘန်တိုက်ဘရောင်းဘန်းဟန်ပါလို့အဲ့ဒါတွေကအတူတူပါပဲဒီမှာဟွာလေးမရင်းလေးနည်းနည်းထည့်တယ်ဒီလိုလက်တန်းလေးထောက်ရည်အောက်ကတကယ်လို့ပီမာလို့ပါလို့ကြောက်လို့ရှိတယ်တာမီးလေးအများကြီးတော့မဟုတ်ဘူးဒီမှာဒီမှာဒီမှာလည်းသူ့ရဲ့လေလုံးဝနဲ့ကွန်ထရိုးသဘောပါတယ်နော်အဲ့ဒါလေးကိုကဒီချက်လေးကအဲ့ဒါတန်းသွားရတယ်သူကြည့်မကောင်းတို့စရာနော်တို့စရာအတူပြုတ်ပါနော်နော်ဒါဒီမှာမညာလေးပါမယ်နော်ဒီတည်းမှာတည်တာအမြဲအမြဲပဲ။အဲ့ဒါဟိုလားမသိဘူး။ဟုတ်ပါပါ့မလား။ဆရာတိမမမီရော။ဒါအယောင်ခံတာဝင်နော်။ဒီအယောင်ခံပြီးမှဆရာဒီလိုထည့်တာနော်။မရေးပြရင်ဒီလိုဘယ်လိုအယောင်ထည့်ဆိုအဲ့ဒါလေးကကိုကချို့ရလေးတွေကကိုကမမြင်မြင်ဖို့မခက်ဘူး။အဲ့ဒီလိုမရဘူးအဲ့ဒါကြောင့်ตัวดูอ่ะดีอ่ะอีเนี่ยดีสเปย์อีอ่ะดีปุ๊บมาดีหมอกูอีอ่ะจะรอជីด่าวะเนาะเออตู้เนี่ยไตชาอะเยជីเลยตู้อุษาไปอ่ะตัวแซ่ไล่เลยเนาะโอเคตัวดีโหลเลยอะหม่องအလင်းနဲ့စက်ညင်ပဲတက်နေတဲ့နေရာကိုမှောင်ပြီးရင်တော့ဘေးကလိုက်တယ်အလင်းပြန်လာကြတော့ပြန်ပြီးတော့ပြည်သွားတဲ့သဘောရှိတယ管理的话冒昧的你打理的ဒါလေးထည့်လိုက်တော့သူကသူ့ရဲ့တိုက်ချလေးပေါ်သွားတော့တော့ဒီမှာကြာဆရာခဏဒီစိမ့်ပြရလို့ပေါ့နော်ဒီမှာဒီဘက်ကကြာတော့သူကနည်းနည်းလေးဟိုနည်းနည်းမြက်ကချောက်သွားလို့ဒါလေးရတယ်ရတယ်ပုံရင်းနေတော့ခုနပြောဆိုတယ်ပူတာအေးတာတိတ်မသိတော့ဘူးဒါဒီပုံဘယ်မှာလဲအဲ့လိုရောက်သွားတယ်လေကျန်တော့ပြီးခဏနိုင်သွားတယ်ဒီတိုင်းကျတော့ပူတယ်ပူတယ်ဖြစ်တာပေါ့ဒီလိုတဘာဝပုံရင်းနေမှာတိကျကမှပြီးရောက်သွားတယ်Thank you.
နဒီ masking group ကပြန်ထည့်လိုက်မှာတပြီးမှအယောင်လေးပါပါဖြစ်နေတယ်နော်ဓမ္မခံရတဲ့အယောင်အခံယောင်ဖြစ်သွားတော့ဒါအဲ့ဒါလေးကိုပဲသဘောပေါက်ဖို့ပထမခံတဲ့အယောင်အရင်ကြီးတယ်အဲ့ပေါ်မှာအရင်ကိုချန်တာချန်မယ်လို့အရင်တင်တာတင်မယ်ဒီနားလေးမှဒါလေးတယ်ဒီဆရာလေးကြီးနဲ့ပါနော်အပြင်မှာဒါပထမဆုံးရေးပြဖြစ်သွားเสียรู้ป่วยอยู่ตรงนั้นแล้วดีโลดีมนต์ด้วยเช่นอเมยป่ามานะเออแต่ปรมาขันนั้นอย่างนี้ออกขันอนุอย่างเพชรตัวล่ะไอ้อะไรนี่ป่วยตัวบ่าพอรู้ยังบ่าๆดูยีได้มีเรียนไลฟ์ไปหาကိုကြံမဲ့အကြောင်းလဲခံမဲ့အကြောင်းလဲအဲ့ဒါလေးကိုကြွတ်ကြဖို့လိုတယ်ဘုံကြီးလဲဆိုတာကိုယ့်ရဲ့ဒီကြိုတင်စဉ်းစားထားတဲ့ arrangement တစ်ခုကိုကိုယ်ကပုံဖော်တာပဲလေမကြီးနေရင်လည်းဟိုအခြေအနေကပေါ်လာမျိုးရောရှိတယ်များသောအားဖြင့်တော့ဒီပုံတစ်ပုံရဲ့တော့ဒီ80ခန်းလုံးကတော့ကိုယ့်မှာ arrangement ရှိရတယ်ဘယ်လိုရေးမယ်ဘာရောက်ထည့်မယ်ဘယ်လိုတဲ့နီးသုံးမယ်ဆိုတာလေဒီလိုဟာမျိုးမှာရေးနေ accidentally work ဆိုတာအချိန်နေရလုပ်သွားတဲ့ဟာမျိုးတွေရှိတော့ရှိတယ်။အမေအဲ့ဒါနဲပါလေ။အနည်းလေတော့နော်ပွာဒီကိုမျိုးကအချို့မှဒီမဲ့လို့ရေးပြီးတော့မနေ့ပြန်မနေ့ကြဆရာပြန်ပြောပြပေးမယ်နော်ဒီတို့ဒီအရမ်းနေရာကောင်းရပါဘူးဒါဒီညအမှောင်ဆုံးကလားဒါကအမှောင်ဆုံးကအင်းနဲ့ကက်ရက်မှရှိတာဒီလိုသဘောတရားရတယ်ဒီစက်ကူပေါ်မှာကင်ဘတ်ပေါ်မှာရေးတာပဲနင်းနေပေါက်နေဆိုတာဒီကင်ဘတ်ထဲပုံနင်းလို့စက်ကူထဲမှာပုံမရတာဒီအဖြူထဲလေအဲ့တော့အလင်းပြင်းတယ်မပြင်းဘူးဆိုတာအဲ့အမောင်ပြင်းတယ်မပြင်းဘူးနဲ့သွားတွဲတာပေါ့နော်အကြောင်ပြင်းတယ်မပြင်းဘူးဆိုတာလိုပဲသွားတွဲရတာဆရာတော့နော်နာနာနေနေကြည့်ပါရပြန်လိုက်ရေးကြည့်ပါနော်ဒါလေးဒီလိုကြီးဆိုတာကသူကအရင်နဲ့ဟိုအတွေးနဲ့ပေါင်းရတာပေါ့နော်အဲ့တော့ကိုကခုမှဘယ်လိုလုပ်ထားမယ်ဘယ်လိုရေးမယ်ဆိုတော့ကြိုတင်ကြံဒီတွေးခေါ်မှုကတော့ရှိရတယ်တပုံမှာပါလို့လိုက်ဘူးလေဆိုတာလောက်နေတော့မလုပ်တော့ဘူးနော်အဲဒီ Edward Hopper ဆိုတာအမေရိကန်ကသူက religion တော့မဟုတ်ဘူးသူရေးတာသူရေးတဲ့ပတိကားကသူကထူးခြားတဲ့အိမ်ပါလေလေသူပတိကားထဲမှာပြောချင်တာဆရာဟိုအတ္တိဝိဂရုမှာတော့တင်လိုက်တယ်လေပတိကြီးလေဆိုတာသကလုံးနေနဲ့ပေါ်ပြဖို့မလုံလောက်ဘူးရေးရတာအဲ့ဒါလေအရင်ကြိုက်တာချွာရီရလည်းပကြီးရေးပြအောင်လည်းမလုပ်တော့သကလုံးနဲ့ပေါ်ပြမှလို့ပြည်သူနာရှိတယ်ချွာရီရလည်းပကြီးနဲ့ရေးပြမှလို့နော်အဲ့လိုမျိုးပေါ့နော်အဲ့ဒါကြောင့်ဟိုဒီဟိုရှိနေရဒီအမှုပညာရဲ့တဘာဝပါဆရာတော်ဒီပုံရေးပြီးကိုယ့်ရဲ့ဟို expression လောက်တာပေါ့နော်ကိုယ့်ရဲ့ခံစားချက်ခံဒီမှုနော်အဲ့ဒီရသူရအသေးစိတ်ပါလေဒီမှာဒီစုံတဲ့အနေနဲ့ပြီးလေဒါဆရာအခုတော့ဗန်းတိုက်ပါဟိုတနည်းအားဖြင့်တော့ transparent ground အဲ့လိုအတူတူပါပဲစမ်းမှာတော့အားရောင်မရှိချိအဲ့လိုတော့မဟုတ်ဘူးဆရာတို့ကရှိတဲ့ရောင်ကိုရေးလိုက်တာဒီမှာဒါအမောင်ပြန်နေတာနည်းနည်းဒီမင်းရအမောင်နဲ့မှာနော်အမောင်နဲ့မှာဆိုတော့ဒါကိုအမောင်ပြအမောင်ရောင်ပြရအောင်
ောက်တာဟုတ်ပါဘူးအမောင်ရမြင်ဘူးတော့ပုံမျိုးကဘူးတော့ဟာဟုတ်ကဲ့ဟိုကဖော်မြက်ကမန္တလေးရလာတာမနှင်းရှင်းလွင်ရောက်ပြီအမေရှင်းရှင်းလွင်ရနေဆက်လို့ရနေဦးနေနေကမှာရအောင်ဟုတ်ပြီဟုတ်ပြီชามันดากะโหเนี่ยมูดองยောက်เลยจนว่าพั่นหันยောက်เลยอ๋อชอบมากไอ้ตัวนั้นโดยว่าครับก็คงไม่เห็นเลยว่าได้มาแล้วนะกระทุเชิญแต่ตะมีอยู่ล่ะเนี่ยเอาไว้โคจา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 จริงๆแล้วมันตะมีอยู่ล่ะโอเคโอเคเนี่ยดีတော့คุณน่ะตะโชตัวนี้ฮะแหละฎับบงย้ายอยู่ตะเสยตรงนี้ย้ายไปอยู่เออน่ะแล้วแต่ผมกลับมาดูก่อนดิแต่ผมกลับมาดูเสียมาสิมาที่เสร็จเดี๋ยวเนี่ยเดี๋ยวว่าพี่ไม่หลุดได้ดิดาพี่ที่มาดีๆเจ็ดเลยมาได้ดีดูแล้วกว่านี้ดิกว่านี้นะอย่างนี้อะไรเนี่ยตู้อะไรตู้ตู้นอกก็นี่ตู้เย็นนี่ตู้นี่ดีแค่ดีแค่ล่ะที่มาจะดาวนี่ตู้ล่ะดีโอกวยนี่ก็ยามนะตาเลยนะมาหม่องนี่แหละส่วนนี้ก็ชั่วดิย่อๆนี่ยาบานะอกลงทิ้งเป็ดนี่จะไม่รู้หรอกนะนี่นะสักคนน่ะไม่ได้จะนี่นะကျောင်းသားတွေကျရတယ်ခဲချက်ရမယ်ကြိုက်တယ်ကျိုက်တာဆွဲရပါလေနော်ကျိုက်တာဆွဲဖို့ပါပဲတစ်ခုဆွဲဖို့နော်ဘုံမျိုးလေးမဟုတ်ပါကြီးပြတ်သွားအောင်နော်အဲ့တော့ဒီမှာကျတော့ဆရာတို့ပါလဲဆိုဒီမှာအဝါလေးชื่อมาจากดีเนี่ยแกไก่ตานี่เนาะที่มาปုံมาจี้ได้แล้วถ้าปုံมาเราเหมี่ยมมันตีเลยนะปฏิกามาได้ปฏิสันดานเนี่ยเหมี่ยมมันตีออกมาแล้วที่มาปุ๊สิที่มาปุ๊สิก็ทําไม่ได้หรอกไอ้อาจารย์ไม่เข้าในปုံเลยไอ้ยังไม่ตีใส่ไม่เข้าในปုံเลยเนาะตบเตียป่าได้ปုံนี้เนี่ยครับที่แล้วยังไม่จําแกเนี่ยมณีอ่ะဒီမှာဟိုမှာပန်ကောက်တဲ့ကြိုတရားနဲ့ထိုင်လို့လည်းနားစင်းတယ်ဆက်တူကြဟိုဟာနဲ့ဒါနဲ့ပတာဖလိုင်းနေလဲတော့တို့ရင်ကြားတယ်ပြတ်သွားတယ်ဒီပြတ်မယ်ဆိုရှေးလိုက်တစ်ချက်တည်းဆွဲတိုင်းနေရမှာကြားလို့ရတယ်ဒီမှာဆရာကျူတော်ယူလာပေးတယ်လို့ခင်ဗျာဆရာတုံးပြီးသားတာလေးဆရာလေးမပါပါဆရာလေးမပါပါဟုတ်ရှင်ဆုံးမှာနေတော့အဲ့လိုတတိကျန်တာလည်းမပါပါဘူးလေ။ဒါကဆရာကျန်တယ်ကြာဒါမှမမြင်တော့နော်။ဟုတ်ပါဘူး။ဆရာဘာဖြစ်ဒီလိုမျိုးကြီးရ။မျက်မှန်ကြ။ကြားပါလေ။အနည်းရော။ဟုတ်တယ်။မျက်မှန်ကြီးရ။ဟုတ်မှောက်မျက်မှန်နဲ့ဟိုပါဖြစ်တယ်။အင်ဂျယ်ဆလင်းနာဟိုပါဖြစ်လို့။မဟုတ်ပါဘူး။ဟုတ်တခါကြာတော့မျက်မှန်နဲ့ပေါ့အပြင်ကလည်းပြန်ပြန်ကြည့်ရတယ်။
ကဲကိုကတော့သတိပြထားမယ်သူမေးမှာတော့အဲ့ဒါဆင်းရဲကြီးကကိုရီးယားမြန်မာတော်မှာလေဘာမှအဲ့နာဗတိသားကြီးရတော့ပြချင်ရဟုတ်ဟုတ်အဲ့လိုခါကြရဟုတ်တယ်ဆရာကိုယ်ကလည်းသတိပဋ္ဌာန်မိခါကြရဆရာအဲ့လိုလေမျက်မှန်ပေါ်ပါမယ်ပြင်ပြကြည့်တယ်အဲ့လိုကြည့်တယ်ကြည့်ဟုတ်ဟုတ်နီဝေးကြည့်ရတော့ခါကြရပုံရပုံရလေဆရာမင်းသားဟိုဆရာအိုက်တဲ့ဆိုပြီးတိုင်းလုပ်တယ်မင်းလည်းကြည့်တာလေအဲ့လိုလေကွာနည်းနည်းဟုတ်ခါကြရလည်းအဲ့လိုဟုတ်တယ်အလွတ်ကြည့်လိုက်တာခါကြရဂျန်ကုန်သားကြီးဖြစ်နေမှန်လည်းဆရာကြည့်မှန်မှန်တော့ပြင်ကြည့်တယ်ဟိုလောက်တော့မလွတ်လပ်ဘူးပေါ်မြန်မာမှာပါလို့ကြည့်တဲ့ခါကျတော့ဟိုကြည့်ပိုပြက်ပေါ်အောင်တော့မပြက်ဘူးဒါပေမဲ့အမြင်မှာကျတော့နည်းနည်းလေးဟိုလွတ်လပ်သလားခါကျလေမြန်မာလိုလေဟုတ်ကြည့်လို့ရှင်တခုမှမမြင်ဘူးသူကနီးမဝေးပြန်ဟုတ်တယ်အဲ့ဒါလည်းမမြင်အောင်မြန်မာပါဝါကြည့်တယ်ဟုတ်ပါဝါဒါကြည့်တယ်ပါဝါများပါဝါနဲ့ပဲနေပါဘူးအမေကကြအမြတ်တွေကြအဲ့ဒါနေမှာဆရာဘိုးပါရတာဟုတ်ဆရာအဲဟိုတခါကျခြေနေရပါလေခလာခြေနေရဘာနဲ့နိုင်ဖက်မလဲဒီမှာအပင်အုပ်စုလေးရှိတာအဲ့ဒါလေးပြန်ကြည့်ရအောင်အဲ့တော့ဒီမှာလည်းဒီအမောင်ဒီအမောင်လေးရပါထည့်ဦးမှာတော်လေးအဲ့ဒီမြတ်ကြအဲ့လို brush paper ထိတ်ကတားချွန်တဲ့ brush ရှိတယ်အဲ့ကျလိုက်ဖို့ပေါ့နော်ဆရာအဲ့ဒါကအဲ့လိုချွတ်ရလေးခတ်တုံးတုံးလေးကလည်းရေးကောင်းတာတုံးတုံးလေးကလည်းညံ့ညံ့လိုက်တာဟုတ်ရတယ်ဆရာဒါလေးဘယ်နည်းဒီဆုံးကဘယ်နည်းမှအသုံးမရလဲဆရာအဲ့လိုသစ်ပင်နဲ့သစ်ရွက်တွေခတ်တာပါလားဆရာအဲ့အဲ့ဒီနည်းမှအသုံးမတာပေါ့ဟုတ်တယ်ဟုတ်တယ်လားဆရာဟိုမှာလည်းရေးပြပါလားအဲ့ဒါလေးနဲ့ဟိုကတကားနဲ့ဟာဆရာတောက်တဲ့ဆရာမလဲအဲ့ဒါတော့တောက်တယ်တောက်တယ်ဒီမှာလည်းတော်တော်ရင့်တယ်လေသူကဟိုအကန့်ဖြစ်တော့လေဒါလေးခုနဟာလေးမှာဒီမှာတော့တိတ်အဲ့လိုဟိုကတော့မကြံပါဘူးမနေ့နေ့လေးအော်ထရာမင်းညာတယ်။ရအောင်လေ။ဆက်ဆက်ရအောင်။မနော်။ဆက်ဆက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 ်။มาดิดีเนี่ยนี่จะเนี่ยโหครับทีมาดีเนี่ยเยอะไก่ตาดิเปลี่ยนชั้นอ่ะนะเนี่ยตานี่เนเน่ฉันแก้มาตัวมาเพชรชีนะอุบาลัดเลยนะจ้าบ่าวจ้าเป็ดดูสามีนี่ก็สิ
တကယ်လည်းမကြောက်ဘူးဆရာပြောတယ်။ဆောင်းမေးရတယ်ပြောတယ်။ဆောင်းမေးဆိုတော့ဟဲ့။အဲ့ဒါဆောင်းပါ့မလား။ဆောင်းပါ့မလား။ချစ်တယ်ပါရဲ့တာ။ไอ้เนี่ยถ้ามันเปล่ามันไม่ดีหรอกมันเด็ดดิไอ้ที่ว่าที่มันนี่มันเนี่ยมายောက်แล้วป่ะเข้าใจสิมันเนี่ยဝေးသွားရတယ်ဒီမှာကြာအင်းညံ့အမှောင်ကြမ်းလေးဒီမှာဒါတာအမှောင်ကြမ်းလေးဟုတ်ကဲ့ဒီကနေ့ကအချင်းချင်းတွေကဒီမှာဒါလေးညံ့အမှောင်အုပ်စုလေးပဲဒီဘက်ကျတော့အမှောင်ဆိုတော့မထဲတော့ဘူးကြတော့ခဏဟောဒီကပါပါလေးဟောလေးဒီမှာလည်းနည်းနည်းပြန်ကြည့်ဟောဒီအင်းနေများသလားများရင်နည်းနည်းပြန်ဟုတ်လို့ရတယ်တန်ချာလားဆရာဝရှိရကိုင်းမိတယ်ဖြောက်မိတယ်ဟိုတော့ဒီမှာအဲ့ဒါတွေထည့်မယ်လေ။ဟုတ်တယ်။ဟုတ်ရင်ပြန်။ရတယ်သူတည်ကျနေတာစမ်းမိလေ။နော်ဒါလေးဒီမှာဒါလေးရ။အချိန်မှအကိုင်းလေးပြန်ဖြောက်မှာတလား။ရှင်းပါဟဲ့။အပြန်ဖြည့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 ်ဖြောက်မှာလေ။ဟုတ်။အဲ့ဘုရားတရေတော့ဒါရမယ်နော်။ဟုတ်တယ်။ဒါလေးမပါဘူး။မကြီးများများလေးနဲ့ပေါ့လား။ကြီးများများလေးနဲ့သူကနည်းနည်းလေးမထင်းသေးကြဘူး။နှစ်ခါတော့ကတော့ပို့လို့မရဘူး။ခါလေးပဲ။အဲ့ဒါနည်းနည်းဝက်သွားတာတတိလင်းကြံဘုရားဘုရားမပေါ်တော့ไกด์นี่ดิแท้อ่ะพี่เป็นจ้ะไอ้ไกด์นี่ดิแท้ไล่มาดูอ่ะเดี๋ยวดิมาตานี้ดิอ่ะดูอ่ะดีๆเชียร์ๆอ่ะด้วย
อันนี้ไม่มีจีบ่าวที่ซื้อได้หมดเลยก็ไม่รู้ว่าเนี่ยแชร์แล้วก็เจ้าเลยเสียดีอะไรแค่เรียกคุณน่ะคุณน่ะมาอย่างนี้เนี่ยเปลี่ยนแค่อันนี้เลยเปลี่ยนแค่อ๋อใช่ๆๆๆแต่ที่เคยเปลี่ยนมาแค่ไม่เอาแล้วบ้านเนี่ยเปลี่ยนอยู่ๆเคยเปลี่ยนมีกูไล่ได้ตั้งแต่นั้นแล้วเสียอยู่ๆเคยเปลี่ยนอยู่เสียอยู่เมว่าเสียอ๋อทุกคนเสียเสียดีนะมันที่ช่างเนี่ยยากที่ช่างที่ช่างยากกว่าเราจะได้เนี่ยซายะหมูกว่าเราเนี่ยดีเต็งอ่ะใช่มั้ยครับอ๋อเต็งมันก็ได้หาได้ยากแต่มาเนเน่นี่เนี่ยท่าละดีนะเรายากมันต้องเปลี่ยนสร้างជីไล่ตัวเจียนรู้ชินไล่นะโหขึ้นไล่เนเน่ก็เจียนๆมาဖြစ်นะครับโหซีซั่นชุดน่ะเจียนอยู่ในนั้นแล้วไปเท่าไหร่อ่ะเนี่ยติ๊กก็ไม่กล้าตัวเนเน่เจียนน่ะทําไมทีนี้ต้องการเนี่ยอมุยเนเน่เจียนแค่เพียงเนี่ยยาไปเลยปกมันแล้วดิแต่ละนี่มาแล้วโอ้นี่มาตัวไม่เจียนนี่แน่ตะล่ะสร้างขึ้นแล้วเนเน่ขัดตัวนี้เนี่ยเออเดี๋ยวพี่เอาหน่อยดีอ่ะเรามาเนาะพี่เอามาป่ะตาเลยซ่าน่ะเนี่ยนอกจักป่ะเสียเนี่ยนี่ส่องให้เลยเดี๋ยวไปเลยเสียกาชูไม่ตายเนี่ยที่เสียได้ครับครับเดี๋ยวเราก็ได้ไปดูเจนเจนเนี่ยมาดูเสียเนี่ยเสียไอ้เฉยนี่นะคุณจ๋าแล้วจะมาเปลี่ยนสร้างนี่แหละคุณนี่จะนายอยู่เปียกมาโอเคอันนี้17นายจะนายนายรถชิงครับยาไปยารอบกูไปทีนึงแล้วรอบบ้านหาได้เนี่ยสุบตัวถ้าจะดีๆนี่จะจ่าหมดเลยอ่ะสร้างที่ก็กงมาเหมือนกันนะได้เปลี่ยนก็ว่าแต่ก็รู้เจนเนี่ยยีตินตีตาคิดกันได้ตัวไอ้น่ะตัวเนเน่ก็แจ้งอย่างนี้มามาพูดมีเลยแล้วก็จะได้โมโมเคยพูดมีครับที่มาหัวนี้มันตัวอ๋อซอรี่ว่าดิมาต่อ40เซนจะเชื่อส่งได้ก็ได้ครับยาดีกูรู้เลยนะเรื่องพวกนี้จานะจะมูอยู่อ่ะมาเออดิมาจิ๋มอะลิงอ่ะเบิกก็ลาละเลยสอเสียว่าดิเบิกก็แค่อ่ะอ๋อเนาะกายนี้มันมาเนี่ยดิเบิกก็ลาละนะดิลาดิเบิกดิอโปไว้มันดิลาละดิเบิกแท้ไหนอบวานเนี่ยแช่เลยโอ้ตาดาซูว่าเฟ่รู้จักหมดแล้วป่ะเนี่ยเช่นอ่ะไม่รู้ก็ไม่มีท้องหน่อยได้ป่ะ12หน่อยกูอ่ะเสียชื่อแช่ซะมาสุดเนี่ยขัดอ่ะหมดแล้วเนี่ยดาลีอ่ะดิมาดานอกกะหว่านี่ตัวหาดีเดี๋ยวนะใส่นี่เดี๋ยวแท้นะตานี้เสียคุณตรงนั้นเนี่ย17เอ๊ะวินซานนิวแดนเอ๊ะวินซานนิวแดนนี่ชุดกอดเป็นเนี่ยเนบาบ่าส่งส่งเอาส่งนั้นส่งเนี่ยเสียต้องน่ะไอ้เนี่ยสมัยก็วินซานนิวแดนกอดว่าพอดีมากอดเป็นเนบาเลยได้หัวซีนีเลียตัวอะไรเนี่ยส่งเลย
မှာဟိုဂိုင်းအရင်လေးဆက်လို့ဒါကနာဒါလေးတွေကလေဂိုင်းလေးတွေပေါ်ပါမယ်ဒါလေးကဒီခုနမတ်စကင်ထူနေကြတော့ကိုလိုချင်တဲ့ပုံနဲ့တိတ်မကြလိုက်ဘူး။နည်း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 အမှောင်နဲ့ရောပြီးတော့ဆိုရလည်းပြန်အုပ်ပြစ်တယ်လည်းအုပ်ပြစ်တာပေါ့နော်။ရိုင်းဟိုပြန်ပြန်ကြည့်ရအောင်နည်းနည်းနည်းမှရေတော့ကာလေးနဲ့နည်းနည်းပြန်အောင်ပူတောက်တယ်နော်အဲအလောင်းလိမ္မော်ပါတော့တောက်တယ်လိမ္မော်ကြီးပဲကြားနေတော့ကြောက်နေတယ်ဟုတ်လိမ္မော်ကကြားတော့နည်းနည်းတဘာဝသိမ့်မဆန်းဘူးခါကြတချို့ဟာလေးကြအလင်းပြင်းကြတော့အဲ့လို
ညနေခင်းမနေ့တော့ကြာတယ်အဲ့လိမ္မော်လေးပါပြီးမှသူကလိမ္မော်နောက်ပြီးတော့အဲ့ဟောပေါ့ကြက်သွေးအရောင်လေးနည်းနည်းပြန်ထည့်ရင်သူကနည်းနည်းလေးနီလိမ္မော်လေးဖြစ်ပြီးတော့လေဟုတ်အရောင်လေးသူကလှတယ်ဟုတ်ဟဲ့ပြီးကျင်လာတယ်လာနေတယ်ဘာလို့ဒီဒီဂျင်နယ်လေးတမ်းပြီးဒီတက်ပြီးနေလေးစားရာဒီနယ်လေးလမ်းပြီးဟိုဘယ်မှာမိလို့အဲ့အဲ့တော့ဘာအတူပါပဲနော်ခဏနဲ့ပြီးတော့လမ်းပြီးတာပေါ့နည်းနည်းလေးလမ်းပါနည်းနည်းလေးလမ်းတာပေါ့လည်းကိုရအောင်ပါ။ရဲ့လည်းကိုရအောင်လည်းပြောထန်နေပြီ။အမေကအခုအော်တော့ရမ်းထွက်တာနော်။အဲကိုရအောင်ရမ်းထွက်နေ။ဘုရားလေးကမကြီးရဲ့ပေါ့တကူတော့တကူရဲ့ပေါ့တစ်ခါ။အဲဒီပါဒါလည်းပါလေးဒီပါ။တုတ်ခေါ်ပြီ။ဟုတ်ပါဘူး။ကိုရအောင်နေရ။ဘူးတော့မ။ဘူးတော့ตรงกันเนาะที่มาชอบเลยครับเนี่ยก็จะมีก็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 
အခုံဖွင့်မယ်ပေါ့ခုံကအောင်းလေဟမ်ဒီကောင်နဲ့တော့မဘောစာကြီးတော့နော်စင်ပြေသွားပြီနော်တပည့်ပေးဟာဆိုစင်ပြေအဲပြီးလေပြီးလေဒါမှမဟုတ်ဟာကုတော်ဆိုတာကုတော်ကုတော်ကြည့်တော့တော့ကကြည့်တော့ကိုကြော်သွားတော့မဟုတ်သေးလားဆိုဆိုဆိုပြရမယ်အချစ်ရတယ်ပြောတာရပါတယ်ဒါဒီလေဒီမှာဟွာလေးပေါ့နော်သူ့မှာလို့ပေါ့နည်းနည်းခိုင်းရှုပ်ရှုပ်လေးပေါ့လေနည်းနည်းလေးဟိုလူရောက်နည်းနည်းနေတဲ့နေရာလေးပေါ့ဟိုဟောင်းနေတဲ့ဟွာလေးပေါ့နော်ဒါလေးရလဲပုံမှန်ဟွာသူ့မှာလဲရှိတာပေါ့အတက်ဝင်နေတာပေါ့ရှုပ်ရှုပ်နေတာဒီမှာတည်းဒီမှာကြောင်ကြောပြလိုက်ရတာတန်းကျန်မကြီးအောင် overlap လုပ်မ overlap လုပ်လိုက်ရရတာဗာမကြီးမတိတိမကြီးတကြီးရကြတော့ဟိုဓာတ်ပုံမှာတော့ဗာဖြစ်မယ်ပကြီးမှာကြအဲ့ဒါဗာမကြီးဒါဒီမှာ sorry ဆက်ပါကြိုက်တယ်ဟုတ်ဟာဒီလိုတော့အဲ point တဲ့အရှိဆိုရင်ရတယ်ဒီ point တဲ့ဆုပ်တဲ့အစ်စ်ပေါ့တုံးကြာဝနဲ့အမွေးလေးတုံးသွားတယ်မရောအစ်စ်ဒီမှာများသွားပြီအဲ့ဟွာလေး point တဲ့ကူလေးရဟောအရှိန်လေးနဲ့ပေါ့လေမြင်မြင်လေးတွေပေါ့ဒီမှာလဲဟွာပေါ့အကျွတ်အရင်လေးတွေပေါ့ဒီမှာဒါလေးလည်းပေါ့အမောင်လေးရဟွာလေးပါဘီပါဘီကိုဆက်ပြောတာ
ဒီခါတော့ပေါက်မှာပါဟဲ့မဲဥပြောဟောဒီလေမဲပေါက်ခဲ့ဟာစုဝေဆိုအင်းသမီးရေမတွေ့တာကြားဘူးဟိုးအကြောင်းကတို့ကဂုံတူတန်းပြီးတာဆက်တာဆရာနေလုံးမဲ့ပြီးနမဲကြားရလူပြီးပါပြောင်းလဲဟောမဟုတ်လေဆရာဒါကဟိုခဲခဲကားအတွဲလို့ပြောမှာလေအဲ့ဒါအော်ခဲကားတွေ့လားဟုတ်တယ်ဒီကပြီးနောက်တမဲကြတော့နှိုက်လိုက်မယ်ပေါ့ဆရာခဲကားခဲအတက်တယ်ပေါ့ဗျာရေသေးရေသေးတယ်ဟုတ်တယ်ရေသားရေသေးပုံတွေဆရာခဲကောက်ပြီးတော့နောက်ရေသေးမရဘူးမရဘူးဘာလို့လဲဗျာဒီဘယ်လိုလဲဒီကျော်ကျော်ကြီးကဝယ်ပြလိုက်တော့ဆရာရိုက်ရိုက်ပေါ့ပါလေကောင်းပါလေဒီဟောင်းပြောတော့ရေသေးလို့ဟဲ့ကဲဟောမေးရတယ်လည်းပြန်လို့ပြန်လို့ကမေးရရပေါ့မပေါ့ဘူးခေါ်တာတခုမရှိအောင်ဟုတ်လို့လားနော်အဲ့တော့နော်ဘူလီဘူလီတိတ်တိတ်လုံးကြားလာတာတော့ကလေးတယောက်လုံးလိုက်ကဲကဲနိုင်ကျင်နေဖြစ်ပြီနော်နေရာကြားဟုတ်ဘူးကလေးကနေရာကြားကလေးနဲ့ကြားတယ်နော်ကလေးကအသက်နေတာပဲရှိတယ်ကျွန်တော်ကသူကအရင်ကန်တော့ဒီကနေ့ကိုရှော့ပင်းတက်တာတော့အမေရံမြေသွားတယ်။သူကကလေးခွင့်ရင်းနဲ့ဟာလာကင်ပေါက်တာ။ဟုတ်တယ်မင်းလေးရေးတယ်။ဒီမှာဒီဟွာလေးတွေမှာဒီသာပြီးပါပြီ။ဒီနားလေးတွေဒီမှာအမှောင်လေးတွေ။အင်ဂျင်ပဲ။ဒါပေမဲ့မလုံးအောင်သေးဘူး။ဒီမှာလည်းအမှောင်လေးနော်။ဒါဒါပြီးတတ်ပါပြီ။အစင်းလာပဲဒီနားကနားဟာလေးလေဒီမှာကင်းပြူဟာလေးဒီနားဟာမထားတော့ဘူးတော့သိမလို့ဘူးကွာသိမလို့အဲ့တော့ဒီကတော့ဒီမှာဆရာတပည့်ကတီချာလေးရိုက်ပြီးအဲ့ဒီလုပ်ပြီးမှတော့တီချာလေးကောင်းကြီးကြည့်ရတာနော်အဲ့တော့မလို့တာလေးလည်းဆိုတော့ဖျက်လို့ရတာဘုကရဖုံးကမရရတော်တော်ကောင်းပါတယ်တောင်းတယ်လို့ဒီကတဲ့ဆရာဒီမှာဟာလေးတွေပါလေ။ဂျိုင်ကောင်းကြီးမောင်းနဲ့ဟိုအကျော်ရှင်နော်။ဟာလို့ရနော်။ဘိုက်ဆက်။ရတယ်ရတယ်။ဒီတနိုင်းဆက်တော့မယ်နော်။တနိုင်းရတော့ဆွဲပါတနိုင်းတာ။ဟုတ်တယ်ဟုတ်တယ်။တနိုင်းပေါ့နော်။တနိုင်းနေ3နိုင်းပေါ့နော်။အဲ့လိုလေ။ကောင်းကြီးမောင်းဆိုင်အောင်လိုက်။လောက်ဆိုရင်တော့ရပါပြီ။ဒီကအောင်လိုက်ကောက်ခဲ့ပြီ။ဟုတ်လား။ဒီကအောင်လိုက်ကောက်ထားပြီ။ဟုတ်လား။ဆက်ကူပန်းမွေ။ကလာအောင်တဆွေမလာတော့တရားဘက်ကဘက်ကဝင်ညာဟင်တနိုင်ခွဲတော့ပေါ့အချိန်ကြီးတာပေါ့လေအချိန်နည်းနည်းနောက်ကပ်လို့ရှင်တယ်တနိုင်ခွဲတော့ပေါ့ဆက်ရိုက်လက်မှတ်ကြိုးကြည့်ဆက်နေခွဲရဆရာဘူဘက်နဲ့ဒီဘက်ကဆရာအဲ့ဘက်အဖို့အားနဲ့ဟုတ်ဒီဘက်မှာဒီဝိတ်ကြီးရှိနေဒီဘက်မှာဒီဘက်မှာဒီဘက်အဝင်ပါဝိတ်ညာပါလဲလဲဆရာဘယ်လမ်းကြောက်ဟုတ်တယ်ဆရာဘူးတို့ဆရာစုတ်တန်တဲ့ကိုလက်မှတ်ကြိုးတာတို့တွေအပေါ်မှာဆိုဘောပဲနေတူတယ်။ဆရာရည်သေးရည်သေးနဲ့ပဲထိုးရ။ဒါကတော့ဒီလိုဆက်တယ်ဖြစ်လို့ရှိတယ်။အဲ့ဒီတော့ကတော့ Okay. Okay. Okay.